အဘကာကျိုကြီးကိုဒီနိုင်ငံရေးဖြစ်စဉ်မှာတချို့တွေကအာဘာလဲဂျပူးလို့ခေါ်တယ်တချို့ကလည်းမဟာလာလို့ခေါ်တယ်နော်အခုပြင်ဦးလည်းမှာအဘကာကျိုကြီးနာမည်အဲ့လိုမဟုတ်တော့ဘူးနော်ကျွန်တော်ရည်လဲရည်ချင်တယ်အဘကာကျိုကြီးနာမည်ကမီးလင်းကောင်းတဲ့မီးလင်းကောင်းပြင်ဦးလည်းလာမီးလင်းကောင်းမီးလင်းကောင်းလာပြီမီးလင်းကောင်းလာပြီအဲ့လိုဖြစ်သွားတာဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကျူစလိုက်ပါတယ်ကျွန်တော်တို့ဒီနေ့မှာတည့်အတိုင်းပဲเนาะဒီနေပြီးတော့ AR laser ကို short light drone နဲ့ဘုံကျဲပြီးပါပါเนาะတော်တော်များများပျက်စီးသွားတယ်ဆိုတာတွေ့ရပါเนาะပထမဆုံးကတော့16လောက်မျောစာပါเนาะဒါပေမဲ့အခုညနေပိုင်းမှာတော့ထပ်ပြီးတော့တိုးလာတယ်ပါเนาะ30နဲ့4ယောက်ထိတောင်မှတို့ကြာဆုံးသွားတယ်ဆိုတဲ့သတင်းတွေကျွန်တော်ကြားနေရတယ်ပါเนาะအဲ့တော့ဒီဘက်မှာပြောစရာတွေဒီသတင်းကောင်းတွေရှိတယ်ပါเนาะဘုဘက်ရက်ကွက်မှာလည်းဘလို့ခြေခွဲစရာတွေရှိတယ်ဆိုတာကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะအဲ့တော့ဘောမှာလည်းဘလို့ခြေခွဲသွားလဲဆိုတော့ကျွန်တော်တို့တွားမှာ reaction လုပ်ကြည့်လာအောင်เนาะသူရသတင်းတော့ကျွန်တော်ဆက်ပြီးတင်ပြပေးချင်ပါတယ်။မကြော်စိုးနဲ့စားတော့ဒါတော့ဒီကနေ့နေပြီးတော့အီလာလေးစိတ် short ride နဲ့ပြက်ကတ်ခံရတယ်။ short ride နဲ့ပြက်ကတ်ခံရတော့ short ride နှလုံးပေါ့ဗျာ short ride နှလုံးကွဲခွနှလုံးပြက်တယ်နော်ငါးလုံးကတူတူကြမှန်တယ်နှလုံးကတော့မမှန်ဘူးပေါ့နော်။ဟဲ့ပေါ့ဗျာကွဲတော့ဒီလေးစိတ်တော့မမှန်ပါဘူးလေးစိတ် area ကျတော့ခမကြည့်နေတိုင်းခမရလဲခမစားပြီနော်ဒီကြံငင်းနေရှိတာဆိုဗျာကြံငင်းနေရှိတော့ကျန်ကင်းရပြစ်မောပဲကျန်ကင်းရပြစ်တယ်ရောက်ချင်းနေတာထိချင်တာထိပေါ့လေစိကိုတော့လုံးဝမမှန်ပါဘူးလုံးဝမမှန်ပါဘူးလေစိကိုလုံးဝမမှန်ပါဘူးတော့သူတို့ကဗျပွဲခံတာဟုတ်ဘူးဘယ်နှစ်ယောက်တည်တယ်ဒီနှစ်ယောက်တည်တယ်ဟုတ်လားအဲ့လိုဖြစ်တာပေါ့တော့ဖြစ်စဉ်ဖြစ်တဲ့နေရာကိုကျွန်တော်တိတ်ရပြပါဒီကနေ့ပေါ့ဗျဒီကနေ့မနက်ချင်းနိုင်ကအားမရှိဘူးညာနေရဆိုချင်းနိုင်45မိနစ်ချင်းကဒီဒီလိုမှရှိတဲ့ဒီလာလေစိကိုဒီလာလေစိကိုတို့ဖြစ်တယ်ပေါ့ဗျဒီလိုကိုဖြစ်တယ်ဖြစ်တဲ့အခါမှာဒီတခါမှာကျွန်တော်လေးစိတ်ကတော့မထီမအောင်အနီးနာဆက်ဆက်တဲ့နေရာတော့သူတို့ချိန်မှန်တယ်ပေါ့ဗျာချိန်မှန်တယ်အဲ့ဒီချိန်မှာကျွန်တော်တို့တပြောနေရတယ်တဖွဲ့ဝင်နေရတယ်စိတ်ကဘယ်ရောက်နေမသိဘူးတောင်းလျှောက်ကိုဒီဖြစ်စဉ်လည်းဖြစ်လဲကောတို့တဖွဲ့ဝင်နေတာဒီပိုက်စိတ်တိုက်ပြီးတော့နေမြေရှင်းလင်းမှုတွေလုပ်တယ်ပေါ့အဲ့လိုနေမြေရှင်းလင်းမှုတွေပြုလုပ်တဲ့ခါမှာတဲ့သူတို့ကလေးစိတ်ဒီသူတို့ကသူတို့ဘယ်နေရာလောက်လဲဆိုတော့ကျွန်တော်တီးကြပဲတီးကြပါမယ်အဲ့လိုမျိုးတဖွဲ့ဝင်တွေကဒီဖြစ်စဉ်ဖြစ်တဲ့နေရာကိုဒီလောက်ပါပဲနော်အမှသူလျှောက်ပြီးတော့ပြောတော့မှာပေါ့နော်အဲ့တော့တရင်တွေထွက်နေပြီသားနော်သူကဘလို့ရှောက်လေပြည့်လည်းမသိဘူးဟုတ်ပြီကျွန်တော်ထပ်ပါနော်ဇဝိုးရဲ့ view တစ်ချက်ကြည့်လာအောင်နော်ဒီမှာ NASA ကဝန်ကြီးချုပ်ရဲ့လက်အောက်မှာတချို့တချို့သောဝန်ထမ်းတွေအနာရှိရင်ဆက်ကြပါနော်လိန်နာကိုခံရတယ်အဲ့ဒါကိုနိုင်ငံကောင်းဆောင်ကမသိဘူးပေါ့နော်မသိဘူးဆိုတာကျွန်တော်ပြောပြမယ်တို့ပြင်ဦးလင်ကိုလာလို့ရှိရင်နော်ပြင်ဦးလင်ကိုနိုင်ငံတော်ဝန်ကြီးချုပ်လာပြီဆိုတာနဲ့ပြင်ဦးလင်တစ်မျိုးလုံးကမီးလင်းတယ်မီးလင်းတယ်မီးလင်းတယ်မီးဘလို့လင်းလဲဆိုရင်အိုး EBC ရဦးစီးမှုလောက်အဆင့်ဟာတက်မတော်ကာကွယ်ဦးစီးချုပ်နိုင်ငံတော် NASA ကဝန်ကြီးချုပ်ကိုလိန်တယ်လို့ကျွန်တော်ထင်တာပဲအဲဝန်ကြီးချုပ်ကလည်းအလိန်ခံနေရတာကိုမသိဘူးဘယ်လိုမသိဘူးလဲဆိုတော့ဝန်ကြီးချုပ်လာရင်မီးလင်းတယ်ဝန်ကြီးချုပ်ပြန်သွားရင်မီးရအဲ၄နာရီပဲလာ30ပဲအဲ့ဒါကိုနိုင်ငံတော်ဝန်ကြီးချုပ်ကမသိကြဘူး EBC ရဦးစီးမှုလောက်ကလိန်တာကိုနိုင်ငံတော် NASA ကဝန်ကြီးချုပ်ကခံရတာနော်အဲ့တော့ကျွန်တော်ကပြင်ဦးလင်မှာနေတော့ကျွန်တော်ဟိုသွားဒီသွားလာရင်လည်းအဘကာကျိုကြီးကိုဒီနိုင်ငံရေးဖြစ်စဉ်မှာတချို့တွေကဘာလဲဂျပူးလို့ခေါ်တယ်တချို့ကလည်းမဟာလာလို့ခေါ်တယ်နော်အခုပြင်ဦးလင်မှာအဘကာကျိုကြီးနာမည်အဲ့လိုမဟုတ်တော့ဘူးနော်ကျွန်တော်ရည်လဲရည်ချင်တယ်အဘကာကျိုကြီးနာမည်ကမီးလင်းကောင်းတဲ့မီးလင်းကောင်းပြင်ဦးလင်လာရင်မီးလင်းကောင်းမီးလင်းကောင်းလာပြီမီးလင်းကောင်းလာပြီအဲ့လိုဖြစ်သွားတာအံပိုးဆုံးကျူးပိုးဆုံးကျူးကညမှာလင်းတာအဘလာတဲ့အချိန်ကျရင်အဘကပိုးဆုံးကျူးတဲ့ဟိုလင်းနေမီးလင်းကောင်လေအဘနာမည်နော်အဲ့ဒါအဘအလင်ခံရတဲ့နံပါတ်1အချက်နော်တခြားမျိုးတွေမှာလည်းအဲ့လိုပဲမြင်ပါပဲအဲ့နောက်တော့နံပါတ်2အချက်ကအာကုံစင်းတို့နေတက်နေစေးစီစေးတွေဆန်စေးတွေဘာဖြစ်တယ်ညာဖြစ်တယ်ဆိုအဘတို့ကအာစောင်းစီတပိတ်တောင်း9363ချက် MRTB ဘိုးတို့ဘာတို့မှာဘာတို့ကခြေညာလိုက်တယ်နော်ခြေညာလိုက်တယ်အဘတို့ခြေညာလိုက်တာပဲအစိုးရတရက်အနေနဲ့ဒါပေမဲ့အောက်မှာအခုစောင်းစီဝယ်လို့မရတော့ဘူးကျွန်တော်ဘာလို့သိတယ်ကျွန်တော်ဆန်ဒီစီစားတွေနော်ဟိုဘာတွေကြက်ဥတွေကျွန်တော်တွားလူတော့ကျွန်တော်သိတယ်စောင်းစီဝယ်လို့မရတော့ဘူးပြင်ဦးလင်မှာနော်တပိတ်တာ1000ခွဲတော့ဝယ်လို့မရတော့ဘူးနော်အဲ့တော့အဘကဥတွေအရာပဲရှိတာနော်အောက်မြေပြင်အခြေအနေမှာအဘမသိတာအများကြီးတယ်အဘကနံပါတ်1အချက်လိန်ပလိုက်ပြန်အောင်နော်နံပါတ်3အဘလိန်ခံရတာရွှေတိုင်းတွေဟာအောင်သမားတွေဇွဲထက်တွေဘာလို့ဝင်းစိန်တွေလားဘာလို့မသိဘူးပြရှုပ်ချက်ခတ်နေတာပဲအာဖန်ဝန်းနဲ့ထုတ်လိုက်တာမှတောက်တော့လေ
နော်အဲ့တည်းမှာမိတဲ့လူကမိပြီးအောင်သမားကြီးတို့အဲ့သူဆွဲတဲ့ဆွေတိုင်းပါရင်ဆန်းဝင်းတို့နော်အောင်ဆန်းဝင်းတို့မမိဘူးနော်အဲ့မမိတာဘာလို့လဲဘန်းဝန်းထုတ်တာဗျာဘာမမိကြအကြောင်းရှိလဲအဘောက်လိန်လိုက်ပြန်ပြီရွှေစေးရဘာဖြစ်တယ်ရမယ်အုံးဟာချက်ချင်းလက်ငင်းတော်ဟာအုံးကျွဲအုံးကျွဲအုံးကျွဲဖြစ်တယ်နော်တကယ်တမ်းအဲ့ဘန်းဝန်းထုတ်ခံရတဲ့ပတ်စံရှိတဲ့ရွှေတိုင်းပိုင်ရှင်တွေမိလားဆိုမမိဘူးအဘောက်အဲ့ဒါအလိန်ခံရပြန်ပြီဘာတော့တိမှာပေါ့အောက်မှာသူတို့ဘလို့လဝါချင်းရိုက်ပြီးဘလို့လိန်လိုက်လဲမသိဘူးအဘောက်တော့မြဲခံရနော်နော်သူကဘာအဘောက်ကိုဖေးတာနေပေါ့ဘောမှပြီးတော့ live shop ပြီးတော့လိန်တဲ့လူတွေကြောင်းလဲဘာဒီလောက်တိအခြေအနေစိုးသွားပေါ့နော်တသက်ကယူသွားတော့ပေါ့အဘောက်အလိန်ခံရတာကြီးပဲနော်နိုင်ငံတော်နာဆာဒါကျွန်တော်ကအကောင်းပြောတာနော်အရှိတရားကိုပြောတာမြေပြင်အမှန်တရားကိုပြောတာအဘအလိန်ခံနေရတာအခုလဲကြီးစီရီယန်တွေဟာပြန်ခေါ်တယ်တဲ့အသက်ပေးပြီးတိုင်းပြည်ချစ်တဲ့နိုင်ငံချစ်တဲ့ကျွန်တော်တို့လိုလူမျိုးကမလုံခြုံဘူးစီရီယန်တွေအဘကိုစော်ကားတဲ့လူတွေဆဲတဲ့လူတွေတိုင်းပြည်ကိုပြန့်အောင်လုပ်တဲ့လူတွေကြတော့အဘတို့နော်ဝန်ခံနေတဲ့ဟိုမှာပြည်သူတို့မင်းမော်ဟိုပါတဲ့ပြည်သူတို့လူမင်းတို့အိန္ဒါကျော်စင်တို့အများကြီးအများကြီးနော်အဘတို့ဝိုင်းတို့လို့ပေးလိုက်တယ်သူတို့လုံခြုံနေတယ်ကျွန်တော်တို့တိုင်းပြည်ချစ်တတ်မတော်ချစ်လူမျိုးချစ်ဘာသာသာသနာချစ်เนาะကြောက်နေတယ်သူကအကုန်လုံးချစ်တဲ့လူတွေမလုံခြုံဘူးစဉ်းစားကြည့်တွေးတော့ကြည့်เนาะစစ်ပေးချောင်းတွေတချို့ပြည်ဦးတွေရောက်တော့မယ်ဆိုတော့သူလည်းတကယ်တွေးပြက်ပြီးတယ်เนาะတချို့တချို့တော့စစ်ပေးချောင်းတွေမယုံရဘူးเนาะအဲတချို့စစ်ပေးချောင်းတွေအရက်သူအရက်သားတွေကအစအာဟိုမှာတက်သေးမှာအဇောဘုန်းကြီးတို့ဒီမှာဖုန်းကြီးတွေကဖုန်းကြီးရဲ့တူတွေလိုက်တမ်းမလို့လို့ဟိုယိုရီယာမိုက်ကယ်တို့ကโอ้สู้เจ๋งกว่าทุกทีตั้มรู้ซอบ้องนี่โนไม่ลงจုံบูเออล่ะပြောပြတာอบอลิงคันเนี่ยได้นายงานโนนาซากะวินจีจุกอบกะโจจีอูเมนออนไลน์โกอบารุอโซยอภเวนเนกะอะเนาะกูโจอัตตะซีบวาจีเดหลูดิพยาธิดิอบออกปองมีเล็งนี่เดเนาะเอออบนามเนี่ยมีลิงกองโซเรนามแท้ดูเดปิ้นอูเนမျိုးมาทีนี้จ้าแกยาล่ะเนาะเออนอกตะคูกะทุตุซาบาดีตมาดิฮะပါတီသမားတွေပါတဲ့တယ်ဟိုကွန်မြူနတီနိုင်ငံတရုတ်ပြည်ကနေပြီးတော့မှအရေးကြီးဟိုနာမည်ရှိတဲ့၄ပါတီကိုတဲ့နော်ကဲနော်တွေ့ရပြီးတော့ဒီလောက်နော်ဒါငါအဘောက်ပြောတာပေါ့နော်အဘနာမည်ပြောင်းသွားပြီအဘနာမည်မီလင်းကောင်းတယ်ပိုးစုကျူးလည်းမဟုတ်ဘူးနော်မီလင်းကောင်းတယ်ဒါလည်းမသိဘူးဟုတ်ပြီနောက်ထပ်ပေါ့နော်အဲဒီပြောင်းရင်းမပေါ့ရဲ့ခြေကခန့်လေးလည်းကျွန်တော်တွားကြည့်လောက်နော်ဒီကကျန်တဲ့စခန်းငယ်လေးတွေကိုစစ်ဖို့မပြောနဲ့သူတော်မှအခန်းထဲကထွက်ရလာလို့ဆိုတော့မေးခွန်းနေရမေးခွန်းထုတ်နေကြတာ။ဟုတ်မေးပြီနော်။အဲ့ဒီလေကြားဆောင်ငါးထဲကနေပြီးတော့လေကြားဆောင်စခန်းဆိုတာဒါအကြီးစခန်းကြီးထဲမှာခေါင်းပေါင်းကြီးကြီးထိုင်တယ်။အဲ့ခေါင်းပေါင်းကြီးကြီးကအပြင်အောင်ထွက်ဖို့မပြောနဲ့သူခန်းထဲအောင်သူအပြင်မှာထွက်တဲ့ပုံစံမျိုးတွေထိကျွန်တော်ကြားသိနေရတာ။အဲ့တော့လောက်ငယ်သားတဲ့မေးနေပါလေ။နော်ဟိုတခြားအခန်းစခန်းတွေကိုဆက်သွယ်မေးမြန်းကြည့်ရှုစစ်ဆေးဖို့အတွက်မြအပြင်အောင်ထွက်ရလားဆိုတာမေးနေပြီနော်။အဲ့တော့အဲ့စခန်းကြီးကြီးအဲဒီလိုခြေနေမျိုးတွေရှိတယ်ပေါ့ဗျာနော်ဟုတ်ပြီအဲ့တော့စခန်းငယ်လေးတွေကအင်အားနဲ့အင်အားကလည်းမရှိအဲ့လိုအင်အားမရှိတဲ့ခါကျတော့ခုနကစခန်းလေးတွေဖြစ်တဲ့မကြီးချောင်းတို့ဘာလို့ကဘာကြောင့်ကျသွားလဲဆိုရှင်ပြစ်ကူလည်းမရဘူးစစ်ကူလည်းမရဘူးရိတ်ခါကလည်းနဲခဲရန်ကလည်းနဲတဲ့ခါကျတော့နောက်ဆုံးပိတ်တော့ဒီတပုံရဲ့လက်အောက်မှာကျရှုံးသွားရကျရှုံးသွားကြတော့အဲ့ဒီမှာရှိနေတဲ့စစ်ချုံတော့ကြပြဆန်နေတယ်စစ်တီရဲပေါ့ဗျာအလုံးအင်အားပေါ့20လောက်ရှိတယ်အဲ့ဒီ20လောက်ကတက်လူပြီးတော့ပြေးရတာပေါ့ဗျာပြေးတဲ့ခါနောက်ဆုံးဖြစ်ချင်တာဖြစ်တော့ကွာဆိုပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံတဲ့ကိုဖတ်ပြေးတယ်ဆက်လီနေနဲ့ဆက်လီနေနဲ့ဖတ်ပြေးတဲ့အခါမှာလွတ်သွားပါလေအေးအေးတပုံရဲ့လက်ထဲကတော့လွတ်သွားတယ်လက်သားတော့ကြောင့်မို့သူတို့ကိုလွတ်သွားတယ်ကြောင့်မို့ဆိုရှင်တော့အသက်ဘေးကလွတ်သွားတယ်ပေါ့အေးအေးကမိလို့ရှိနေဟုတ်ရှင်းပါဦးရှင်းပါဖြစ်တဲ့အတွက်ကြောင့်နောက်ဆုံးကသူတို့တပုံစီမှာလည်းဒူးမထောက်ချင်ဘူးအဲ့တော့အသက်အန္တရာယ်နဲ့သူတို့ကြုံတဲ့ခါမှာသူတို့ဖြစ်ချင်တာဖြစ်ဆိုပြီးတော့ဆက်လီနဲ့ဘင်္ဂလားဒေ့ရှ်တဲ့ကိုဝင်ပြေးသွားပါတယ်ဝင်ပြေးတော့လေနဲ့ဝင်ပြေးတာပါဗျာနော်ပြေးတဲ့ခါမှာဘင်္ဂလားဒေ့ရှ်ကလည်းမစိုးပါဘူးဘင်္ဂလားဒေ့ရှ်ကကမ်းခြေဆောက်လို့ပဲခေါ်မလားနေချားဆောက်လို့ပဲခေါ်မလားရဲလို့ပဲခေါ်မလားပေါ့နော်အဲ့ဒီရဲကလည်းလက်ခံပါတယ်ဒီမှာစပြီးတော့ညာတာအားလုံးတရင်နဲ့တက်ပြီးသားနော်ဘင်္ဂလားဒေ့ရှ်ကအဝင်ကိုပခံပုံမှာသူတို့နှစ်မြစ်တဲမှာမျောနေတာပေါ့နော်အားလုံးလည်းဗီဒီယိုဖိုင်လည်းတွေ့ပြီးသားဖြစ်မှာပေါ့နော်ဒါပေမဲ့တန်းထောင်ကြည့်လာနော်အေးရလာပေါ့ဘာပဲဖြစ်ဖြစ်တော့လာခဲ့ပေါ့ဟိုလည်းရောက်လည်းရောက်ပေါ့ညီဦးဆုံးနဲ့သူတို့ကိုဖုံးနေရင်သိမ်းပါလေဘင်္ဂလားဒေ့ရှ်ဘင်္ဂလားဒေ့ရှ်ရဲ့ရဖုံးနေပြအကောင့်တယောက်ကြံအကုန်လုံးပေးလိုက်ရတယ်ရောက်ချင်းထမင်းကြွေးတော့ဆိုတော့ကြွေးပါလေ
တရက်နှစ်ရက်ကောင်းကောင်းထားပါတယ်ပြီးလို့ရှိရင်ထားနေစခန်းကိုပြန်ပို့မယ်လို့ထင်ခဲ့ကြတယ်ပေါ့ဗျာဆောင်းနာကပြောတဲ့နေချားဆောင်ငါးကိုပဲဖြစ်ဖြစ်စစ်တွေကိုပဲဖြစ်ဖြစ်ပေါ့ဗျာနော်အဲသူတို့ကိုပြန်ပို့မယ်လို့ထင်နေတာအဲသူတို့လည်းအဟုတ်ကြီးနေပေါ့ဒါလည်းအဲနောက်မှာတခါတော့သူတို့လည်းနောက်မှာသူတို့မိသားစုတွေရှိပြီးတော့ဟုတ်ဗျာဟုတ်တယ်နော်သူတို့မိသားစုတွေသူတို့အမေတွေချစ်သူတွေမိမယားတွေခလေးတွေနော်မိသားစုတွေရှိတယ်သူတို့မိသားစုတွေပြန်ပြောတယ်အာအကိုတို့စင်ပြေနေပါပြီအမမပူနေတော့တော့တို့တွေအားလုံးပြပြခင်ဗျာနည်းနည်းဆိုင်တို့တွေအားလုံးဘင်္ဂလားဒေ့ရှ်ဆိုရရဲ့เนาะဒီနေချားဆောင်ရဲ့လက်ထဲကိုရောက်နေပါပြီအေးစစ်စစ်ပဲဘာမှမပူနေတော့မိမရေချစ်သူရေအကိုရေအမေရေအဖေရေမောင်ရေတကယ်ချင်းရေပေါ့ဟုတ်လားတို့တွေအားလုံးစင်ပြေနေပြီတဲ့အေးတိတ်မကြပါဘူးနောက်တရက်လောက်နေတဲ့ခါကျတော့ကန်းချေဆောင်ကဘာပြောလဲဆိုရှင်အားလုံးကိုသိမဖို့ပြန်တင်ပြင်ပြီးတော့ဒီလူတွေအားလုံးကိုကျိုးတော့တုတ်လိုက်ကျိုးတုတ်ပြီးတော့ဆက်လေတစ်စင်းပေါ်တင်ပေးလိုက်တယ်အဲ့ဒီဆက်လေကတော့ဘသူဆက်လေဖြစ်နိုင်မယ်ဆိုတဲ့ခါကြတော့အဲ့ဒီမှာကလည်းဒီရိုဟင်ဂျာအဖွဲ့အစည်းရှိတာရိုဟင်ဂျာအဖွဲ့အစည်းကနှစ်ဖွဲ့လောက်ရှိတာဟုတ်ဗျအာစာနဲ့ RSO ကရှိတာအာစာကတော့ကျွန်တော်တို့ကြားသိရသလောက်ဆိုလို့ရှိရင်တော့အဲတက်မတော်နဲ့အဲတက်မတော်နဲ့အတူတူပေါ့တက်မတော်နဲ့အတူတူရက်တည်နေတဲ့အဖွဲ့အစည်းလို့ကျွန်တော်ကြားသိရတယ်RSO ဆိုတာကတော့ဒီ AA တဘုံနဲ့ရက်တီတဲ့အဖွဲ့အစည်းလို့ကြားသိရတယ်။အဲ့တော့သူတို့တင်ပေးလိုက်တဲ့ဆက်လီကဘသူဆက်လီလည်းတော့မသိဘူးပေါ့ဗျာနော်။အဲ့ဒီကန်းချီဆောင်ဘင်္ဂလားရဲကနေတင်ပေးလိုက်တဲ့ဆက်လီကအဲ့ဒီဆက်လီပေါ်ကနေပြီးတော့ရေလေလေးရောက်လေးရောက်ရောဆွမ်းနာကမိထားတဲ့မဟုတ်ဘူးသူတို့ပေါ်သွားပြီးအခုညီတောင်းတဲ့သူတွေကိုလက်ပြန်ကျိုးတုတ်ပြီးတော့ကားရဲ့ရေတဲကိုကန်ချပါလေရောကန်ချတဲ့ခါမှာအသက်မသေးပဲနဲ့လွတ်လာတဲ့သူတယောက်ပဲရှိတယ်လို့ကြားသိရတယ်။ကျန်တဲ့သူတွေအားလုံးကလည်းပျောက်နေပြီ။အဲ့တော့ထို့သူပဲနောက်ထပ်လည်းထပ်ပြီးတော့အခုလိုမျိုးပေါ့မိတဲ့သူတွေအကုန်လုံးပေါ့အဲ့လိုမျိုးပစ်ချနေရေတဲကိုကန်ချပြီးအပျောက်ရှင်းတဲ့ပုံစံမျိုးတွေအထိခုဆိုရင်နေချားဆောင်တွေစစ်တီတွေအားလုံးကရင်ဆိုင်နေရပါတယ်။အဲ့တော့ဒီအချင်းရမှာဒီလုံးရက်ဆိုတာကြီးကအရန်ကြောက်ဖို့ကောင်းတယ်။အရန်ကြောက်ဖို့ကောင်းပြီးတော့ဒါတော့ပထမနံပါတ်1ချက်နေတဲ့လူမဆန်တဲ့လုံးရက်နော်။အဲတပုံတော်မဟုတ်တော့ဘူးဒါကဒုက္ခရောက်လာတဲ့သူကိုလူသားချင်းစာနာထောက်ထားမှုအကူအညီနဲ့ဆိုရတယ်သူဒုက္ခခံတာပေါ့နော်တကယ်တော့ဟိုမှာလက်နဲ့ချဖို့ပြောထားပြီးသားပဲနော်လက်နဲ့ချလိုက်ပြီးသွားကိစ္စကိုဒီနေ့တော့မှမပေးတော့ဘဲနဲ့နောက်ဆုံးပိတ်တော့အပျောက်ရှင်းတဲ့ပုံစံမျိုးဟောဒီအပျောက်ရှင်းအပျောက်ရှင်းဆိုတဲ့စကားကိုဘယ်သူကပြောထားလဲဆိုတော့ကျွန်တော်တို့ကပြန်ပြီးတော့အဲတေးသေးချာချာကိုကျွန်တော်လေ့လာကြည့်ပါတယ်လေ့လာကြည့်တဲ့အခါမှာအဲ့ဒီမှာမြေပြင်မှာတကယ်တမ်းဆောင်ရွက်နေတဲ့အဲ့ဒီနေမြေအကြီးအကဲပေါ့ဗျာနော်နာခခငါးကနေမြေအကြီးအကဲကဘယ်လိုပြောထားလဲဆိုတဲ့ခါကျတော့မင်းတို့ဘာပဲဖြစ်ဖြစ်ကြိုက်ပွဲဖြစ်ရင်တောင်းခံအသေးခံပြီးပြန်ချနောက်ဆုတ်လာရင်ဆုတ်လာတဲ့ကောင်ကိုပြစ်တတ်မယ်အေးဒါမှမဟုတ်ဘူးဆိုလို့ရှိရင်စစ်သားဆိုလို့ရှိရင်လည်းနောက်ဆုတ်လာပြီးဟဲ့ဆိုရှင်ပြစ်တက်ခံမယ်အဲပြီးရောလို့ရှိရင်တော့ကြာဆုံးစင်းရင်တင်ပြီးတော့ကိုစင်းရင်ဖြောက်ပြစ်မယ်ဆိုတဲ့ပုံစံမျိုးပေါ့အပြောက်ရှင်းပြစ်မယ်ဆိုတဲ့ပုံစံမျိုးတွေအထိအဲချင်းချောက်ခံထားရတယ်ဆိုတော့ပြောအော်အဲ့တော့ကျွန်တော်ကြည်တာကတော့ဒီပေါ့ဒီတက်ဖွဲ့ဝင်နေအခုလိုမျိုးပျောက်ရှင်းခံဒီအပျောက်ရှင်းခံရမှုဟာဘင်္ဂလားရေးကလုတာလားဒါမှမဟုတ်လို့ရှိရင်လည်းဒီပေါ့နေမြေခံပေါ့နေမြေခံကောင်းပေါ့ပေါ့နေမြေခံအကြီးကဲပေါ့အကြီးဝမ်းလို့ပါတော့ရဲ့နေမြေခံအကြီးကဲလို့ပါများသူတို့ရဲ့ဒီအာစာဆိုတဲ့အဖွဲ့အစည်းရှိနေတာ哦အဲ့ဒီအာစာဆိုတဲ့အဖွဲ့အစည်းစီကမှတစ်ဆင့်ဒီလူတွေကိုအပျောက်ရှင်းတဲ့ပုံစံမျိုးတွေလားဖြစ်เนาะအာစာခုနကပဲတပ်ပေါ်နဲ့ပေါင်းနေပြောเนาะဒါတွေကဟိုသုံးမွင့်ဆိုင်ပြဿနာဖြစ်သွားဒီနေရာမှာနတ်ဆာကနတ်ဆာကနေလည်းမပါလို့တာပဲနတ်ဆာကနေလည်းလေဒီလူတွေကိုပုံမှန်အားဖြင့်လေရင်နဲ့ပြန်ခေါ်တာတွေသင်းမောနဲ့ပြန်ခေါ်တာတွေရှိတယ်အဲ့တော့နာဆာကအနေနဲ့ကဟိုဘက်ကိုလက်မခံတဲ့လို့ပြောထားလားအဲဒါဒီနေရာမှာကျွန်တော်တို့ကအဲဒီပြဿနာရဲ့ပါဝင်ပတ်သက်မှုအားလုံးကိုကျွန်တော်တို့ဂါဂနာနာအခုဆိုရှင်တော့အဖြေရှားတော့မယ်အဲ့တော့နာဆာကတည်းလေဒီကိစ္စမှာလက်တဲ့တစ်ခုနဲ့ပါဝင်နေလားနေမြေခံကောင်းပေါင်းနဲ့နော်နေမြေခံကောင်းပေါင်းဆိုတာနေမြေခံအကြီးကဲနဲ့သူတို့နေမြေခံပေါ့တပုံမဲ့သူတို့လည်းတပုံပါပဲအာစာနဲ့ပေါင်းပြီးတော့များဒီကိစ္စကိုလက်စာဖြောက်သလားဒီကိစ္စမှာပါဝင်ပတ်သက်နေတဲ့ဘင်္ဂလားဒေ့ရှ်ကမ်းခြေဆောင်အဖွဲ့ကရောဘယ်လိုလဲဒီသုံးခွင့်ဆိုင်ပြဿနာက
တိတိလေးမဟုတ်ဘူးကြောင်ရပြီတော့ဒီလောက်ပါပဲเนาะအဲဆိုရင်တော့အချိန်တွေတိလောက်ပါပဲเนาะအဲ့တော့ဘင်္ဂလားဒေ့ရှ်ကလည်းကိုယ်ကလောလောဆယ်လက်မခံတဲ့အချိန်တွေမှာရှိပါတယ်เนาะမနေ့ကဆိုလည်းသတင်းတွေတက်လာပြီးသားပါเนาะနှက်မြစ်ထဲမှာပါเนาะသူတို့အဝေးမခံလို့နှက်မြစ်ထဲမှာမျောနေတဲ့ဗီဒီယိုဖိုင်လည်းတက်ပြီးသားပါเนาะကိုဒီမှာဆိုရင်တချို့ရောက်သွားတဲ့လူတွေဆိုလည်းကိုလူမျိုးเนาะဟိုလက်မခံမင်းနဲ့အသက်တော်တည်ဆုံးတဲ့အထိလောက်ထားတယ်ဆိုတော့တွေ့ရတယ်เนาะအဲ့တော့ဘောမရက်ကတော့ဒီရက်ပိုင်းမှာတော့တော်တော်လေးအချင်းကြီးစိုးနေပါတယ်နော်ဒါတော့မှဟိုအပြစ်ရထားတဲ့၄ရက်ကိုသူတို့ကဟိုနိုင်တဲ့ပုံစံနဲ့ပေါ့နော်စစ်ပွဲနိုင်တဲ့ပုံစံနဲ့ပြောနေတာလည်းရည်ရည်စရာကောင်းပါတယ်နော်အဲ့တော့သတင်းကောင်းတစ်ခုကတော့ SSPP နဲ့ TNL ပေါ့နော်သူတို့နှစ်ဖွဲ့အောင်နော်ပြန်ပြီးတော့တင်းမြစ်သွားပြီဆိုတော့17ရက်နေ့နောက်ပိုင်းကျရင်တော့ပွဲကြီးပွဲကောင်းတွေထွက်လာမယ်ဆိုတော့ကိုပြောနေတဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်စာဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ညကျပါနောက်ထပ်သတင်းတွေပေါ်ကျွန်တော်ပြန်ပြီးတော့တွေ့ကြမယ်နော်